မင်္ဂလာပါလှုပ်လှုပ်ခတ်ခတ်တင်းတဲ့ဈေးကွက်စီစဉ်ရနေကြိုဆိုပါရစေဒီတစ်ပတ်အတွင်းဈေးကွက်အတွင်းမှာလှုပ်ခတ်ခဲ့တဲ့တင်းတဲ့ဈေးကွက်တွေကိုကျွန်မဝီမွန်ကတင်ဆက်ပေးသွားမှာပါဒီတစ်ပတ်မှာတော့အိန္ဒိယနိုင်ငံကိုအဓိကထားပြီးတော့တင်မိုးနေတဲ့မပဲ FAQRC ကဈေးကျသွားပါတယ်အရင်တစ်ပတ်ကတဒံကိုငွေကျပ်9000ကျော်ပြန်လည်မြင့်တက်ခဲ့ပေမဲ့ဒီတစ်ပတ်မှာတော့တဒံကို13000သာဈေးရှိခဲ့ပြီးတော့9000နီးပါးဈေးပြန်ကျဆင်းသွားပါတယ်ပဲစင်းကလည်းအိန္ဒိယနိုင်ငံကိုအဓိကထားတင်မိုးနေတဲ့ပဲပါသူကလည်းမပဲနီးတူဈေးကျဆင်းသွားပြီးတော့ဒီတစ်ပတ်မှာငွေကျပ်4000လောက်ဈေးကျဆင်းသွားပါတယ်။ပြည်တွင်းစားသောက်ကုန်တစ်ခုဖြစ်တဲ့ကျပ်တုံဖြူကဒီတစ်ပတ်မှာတပိတ်တာကို350လောက်ဈေးတက်လာပါတယ်။ဒီတစ်ပတ်ပေါက်ဈေးကတပိတ်တာကို4850ပေါက်ဈေးရှိနေပါတယ်။နောက်သိန်းတဲ့တစ်ခုကတော့ဖရဲသီးပါ။အရင်တစ်ပတ်ကတိုက်ပွဲတွေကားပိတ်စစ်ဆေးတာတွေကြောင့်ဈေးကျခဲ့ပြီးတော့ဒီတစ်ပတ်မှာတော့ဖရဲကားတွေအစမတန်အဝင်များနေတဲ့အတွက်ဈေးတွေကထပ်ပြီးတော့ကျနေပါတယ်။ဒီတစ်ပတ်မှာတဒံကိုတရုတ်ယွမ်ငွေ1600ကနေ1800အထိပေါက်ဈေးရှိနေပါတယ်။ဖရဲကားလေထပ်ပြီးမဝင်လာဖို့ဖရဲကုန်တွေတွေကတတိပေးထားပါဗျ။ဟုတ်ကဲ့ပါ။တပတ်အတွင်းလှုပ်ခတ်ခဲ့တဲ့ကုန်စည်ဈေးကွက်တွေကိုတောက်ချာနေညနေ6:00အပတ်စဉ်ထုတ်လွှင့်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်။